ဒါကျွန်တော်ဆက်ဆက်ပြီးတော့ပြီးပို့လာတဲ့သတင်းချက်လက်တွေသူတို့ရှိကချက်ချင်းတုံ့ပြန်လာတဲ့ဝါရဖြန့်ချင်မှုရန်ရည်ဒီပေါ်မှာဖက်စစ်မရောက်နိုင်ဘူးဆိုသတင်းပြန်ကြားရေးဘက်ကချက်ချင်းတုံ့ပြန်လာတဲ့ဟိုမကိုးကတကကဝိုင်းဆရာတော်ကြီးပြစ်ခတ်တက်ပြတ်ခံရစဉ်ကချက်ချင်းလင်ယာပြီးထုတ်ပြန်ခဲ့တဲ့ပုံရင်မျိုးတွေဒါသူတို့ဘက်ကပြန်ရင်းထုတ်ပြန်လာတော့ကြီးကြီးဒီဖြစ်စဉ်ဒီတဲကောင်စီဝင်ရုံးကိုလက်ပြပုံးပြစ်တော့ဖြစ်စဉ်ကိုကျူးလွန်သူသည်မရောက်နိုင်ဘူးဆိုတာဖြစ်တယ်။ဒါမရောက်နိုင်မကြခင်ပြုတ်ဆိုရတရုတ်ပြည်ကိုသွားမယ်လို့တင်ကြားရတယ်။ဒီအချိန်မှာသူသွားမဲ့အချိန်နဲ့ချိန်သားကိစ္စကကျွန်တော်ခမန်းသုံးသပ်မိတာကတော့နိုင်ငံတကာဆေးရောက်စွဲခုံရုံးကလည်းမရောက်နိုင်ဘူးစီရာဇဝတ်ကောင်ဖြစ်ကြီးညာတဲ့ဖန်ဝရန်ထုတ်ပြန်နိုင်တဲ့အချိန်နဲ့လည်းတိုက်ဆိုင်နေတာကိုတွေ့ရပါတယ်အဲ့တော့ကမ္ဘာနိုင်ငံကြီးကအရန်ရှုပ်ပေးလာပါတယ်အဲ့တော့လက်တော့ဒီကနေ့မနေ့ဖတ်ရတဲ့သတင်းတွေကတရုတ်လည်းစစ်ပြင်းနေတယ်ဆိုတော့နိုင်ငံတကာသတင်းတွေကိုကြီးကြီးအဖြစ်ကျွန်တော်တို့ကမ္ဘာကြီးဟာစစ်ဘေးနဲ့လွန်စွာနီးကပ်စစ်နုံတွေကိုကျွန်ဆင်းနေပြီဖြစ်တယ်အဲ့တော့တိကျတဲ့တရုတ်ကမ္ဘာစစ်သို့မဟုတ်တရုတ်ကမ္ဘာစစ်ကဲ့သို့သောနိုင်ငံများစွာပါဝင်တဲ့ပြင်းထန်တဲ့စစ်ပွဲကြီးတွေအကျိုးစီးပွားပြန်စီးရေးဆောင်မကပြင်ဆင်မှုစစ်ပွဲကြီးတွေဖြစ်မှာဖြစ်တယ်ဒီချိန်မှာကျွန်တော်တို့နိုင်ငံသားပြတိုက်ပြီးအခုပြည်သူစစ်နေတာမှာတော်တော်လေးကိုအခြေအနေမကောင်းပါတော့ဒီငှက်တယ်လူကငှက်ကုန်ပြီပေါ့နော်ဒါပေမဲ့စစ်ကြီးကြီးတာဖြစ်လာခဲ့ရင်တော့ဒါဒီပြင်ဆင်ထားဖို့လိုပါတော့အဲ့တော့ဒါအလုံးဟာဒုတိယကမ္ဘာစစ်ကာလကလည်းကျွန်တော်တို့ရဲ့လူမျိုးချင်းအောက်ကကျုံဘဝနေလွတ်မြောက်ဖို့လွတ်လပ်ရေးကိုတိုက်ယူခဲ့ကြသလိုအခုတတိယကမ္ဘာစစ်စစ်ရေးစစ်မှုတန်းလာတဲ့အချိန်မှာလည်းပဲကျွန်တော်တို့ရဲ့လူမျိုးလူချင်းကျုံပြူချင်းခံရတဲ့ကျုံဘဝနေလွတ်မြောက်အောင်ကျွန်တော်တို့ပြည်တော်စုနိုင်ငံသားတိုင်းသားအလုံးလူသားစိတ်နဲ့လူ့အခွင့်အရေးအပြန်အလှန်တန်ဖိုးထားတဲ့ Federal Democracy စနစ်ကိုမြန်နိုးတဲ့စိတ်နဲ့စီစောစီလုံးညီညွတ်ပြီးကျွန်တော်တို့အတူတူကြိုးစားကြရမှာဖြစ်ဖြစ်ပါလေဆိုတော့တရုတ်နိုင်ငံသားတရုတ်လူမျိုးများအားလုံးကိုလည်းကျွန်တော်မြန်မာနိုင်ငံသားတို့ကလေးစားစွာပန်ကြားခြင်းပါလေကျွန်တော်တို့ဟာအင်ဒီးယားနိုင်ငံတွေဖြစ်တယ်ဘယ်တော့မှကွဲထွက်သွားလို့မရဘူးတမိုင်းစင်ဆက်သူရှင်တွဲနေထိုင်ခဲ့ကြတာရှိသလိုကျွန်တော်တို့မြန်မာပြည်ကိုတရုတ်ဘက်ကကျူးကျော်မှုတွေအကြိမ်ကြိမ်ပြုလုပ်ခဲ့ဘူးလို့လည်းတမိုင်းနေမှာကျွန်တော်တို့ဖတ်ခဲ့ရပါလေဒါမြင့်ဒီခဏလေးရင်ကျေးတော့ကမ္ဘာခေတ်အချိန်နည်းပညာတွေလွန်စွာဖွံ့ဖြိုးတိုးတက်လာတဲ့ခေတ်အချိန်နည်းအာဆီယံကဲ့သို့နေတိုကဲ့သို့ကမ္ဘာနိုင်ငံကြီးများတွေအမှန်တရားအတွက်ကိုစံထားတဲ့လူသားစိတ်ရှိသောအစိုးရများနဲ့စုဖွဲ့ထားတဲ့အဖွဲ့အစည်းကြီးတွေနဲ့ကမ္ဘာကြီးကိုဟန်ချက်မပြတ်ထိန်းချုပ်လေပတ်နေတဲ့အချိန်မှာတရုတ်ကွန်မြူနစ်ပါတီရဲ့လက်တော်အခြေအနေမြန်မာပြည်ပေါ်မှာဆက်လက်ပြီးတော့စီမံကြိုးပမ်းမဲ့သူ့ရဲ့မဟာစီမံကိန်းကြီးတွေအတွက်ကျွန်တော်တို့နိုင်ငံပေါ်မှာထားရှိတဲ့သဘောထားတွေကိုလူသားစံဖို့တရားတော်ဥပဒေနဲ့အညီဖြစ်ဖို့အကျိုးစီးပွားသူ့အကျိုးစီးပွားကိုအကျိုးစီးပွားဟန်ချက်ကြီးသူလည်းအကျိုးရှိကိုလည်းအကျိုးရှိဖြစ်ဖို့ဒီလိုချင်းဒီမျိုးတွေကိုဒါလည်းကျွန်တော်တို့နိုင်ငံသားများကတီးခံနားလေလိုင်းလျောအင်းကြီးကောင်းဖြစ်ဆက်ဆံနိုင်မှာဖြစ်ပြီးကျွန်တော်တို့နိုင်ငံပေါ်မှာနိုင်ငံစီးနင်းတော်လောက်ကောင်းကျွန်တော်တို့ရင်းမြေသဘောဝတရားစရတွေပေါ်မှာအခုစင်းနဲ့လက်ဝါးကြီးအုပ်ကိုကြိုးစားခြင်းကိုတော်လောက်ကောင်းအင်းအားကြီးလာပြီဆိုပြီးအင်းအားငယ်တဲ့သူကိုအနိုင်ကျင့်ခြင်းအပြုမှုကိုတော်လောက်ကောင်းကျွန်တော်တို့နိုင်ငံသားများအနေနဲ့လုံးဝလက်ခံမှာမဟုတ်ဘူးဆိုတဲ့အကြောင်းတရုတ်ကွန်မြူနစ်အစိုးရရဲ့လက်အောက်မှာမနစ်မြို့ပဲမနစ်ချိုက်စွာနီနီယာဆဲဖြစ်တဲ့တရုတ်နိုင်ငံသားတွေအားလုံးကိုအတိပေးလိုက်ချင်ပါတယ်ကျွန်တော်တို့လူသားတွေဟာကမ္ဘာပြည်ကမ္ဘာသားတွေဖြစ်ပါတယ်ကမ္ဘာကြီးမှာအချိန်တစ်ခုမှာလာရောက်ဆုံစည်းမွေးပွားကြီးပြင်းလူဖြစ်နေကြရတဲ့လူချင်းချင်းသာဖြစ်ပါတယ်ကျွန်တော်ကမ္ဘာကြီးကနေအချိန်ပိုင်းရင်ပြန်လည်ဖက်ခွာသွားကြရတဲ့လူကြီးဖြစ်ပါတယ်အဲ့တော့ကမ္ဘာကြီးမှာလာပြီးရှင်နံတွေရကြတဲ့အခါကျွန်တော်တို့ကိုယ်အစုအဖွဲ့ကိုယ်အရေးအမြုံကိုယ်နိုင်ငံကိုယ့်ရဲ့အသားအရောင်ဘာသာစကားတူရှုတူညီတဲ့လူတွေစုဖွဲ့လို့ထားတဲ့နိုင်ငံချင်းချင်းကြတဲ့မှာပြိပကမဖြစ်စေပဲအလုံးအတူငင်းချမ်းစွာရှင်တဲ့နေထိုင်ပြီးတာယာဝါပြောတဲ့နိုင်ငံသားတွေဖြစ်တာယာဝါပြောစိမ့်လန်းဆိုပြီးအေဂျင့်နဲ့ကဘာကြီးဖြစ်တာကျွန်တော်တို့ညွှန်လဲပါတယ်ဒါကြောင့်တရုတ်နိုင်ငံသားတရုတ်လူမျိုးများအလုံးကိုလည်းပဲလက်ရှိဖြစ်ပေါ်နေတဲ့အခြေအနေအခုဆိုရင်ကဘာစစ်ကိုတာဆူနေတယ်တရုတ်ကဆစ်ပြနေတယ်ကျွန်တော်တို့နိုင်ငံကတော်လိုင်းတက်တွေကိုတရုတ်ကွန်မြူနစ်အစိုးရစစ်တပ်ကဖိအားပေးပြီးစစ်ရဲဆဲခိုင်းနေတယ်တစ်ဖက်ကလည်းကျွန်တော်တို့နိုင်ငံသားတွေကိုရဲရဲဆက်ဆက်တပ်ဖြတ်ဖမ်းဆီးထောင်သွင်းအကြီးအကျမြို့ပေါင်းများစွာကိုမီးလောင်တိုက်တွင်းဆိုရတော့ဒီတုံးနေတာတော့တနိုင်ငံလုံးကိုမီးဟိုးဟိုးတောက်စေခဲ့တဲ့ဖက်စစ်မိဆာဝါရကိုတရုတ်ကွန်မြူနစ်အစိုးရကနောက်ွယ်ကတော့ပြောင်းကြကြတာကူညီပံ့ပိုးအားပေးနေတယ်ဒီအခြေအနေဟာရှေ့ဆက်သွားမဲ့တမိုင်းအဆက်ဆက်မျိုးအဆက်ဆက်အတွက်တရုတ်နဲ့ကျွန်တော်တို့ကြားထဲမှာကြီးမားတဲ့ခုချစ်တွေရန်စတွေဖြစ်လာကြရရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့မြန်မာပြည်ကျွန်တော်တို့ရဲ့မြန်မာပြည်ကျွန်တော်တို့ရဲ့တိုင်းသားအလုံးစုဖွဲ့ထားတဲ့ပြည်တော်စုကြီးရဲ့ကျွန်တော်တို့အားလုံးရဲ့မဟုတ်မခံသောစိတ်ရရလက်နဲ့တူမိကနေဆွဲကင်ပြီးအသက်ပင်တည်တည်အယိုးပင်ကြီးကြီးအေးပင်ခန့်ခန့်ဘယ်တော့မှဒုမထောက်လက်မပြောက်ဘူးဆိုတဲ့ကျွန်တော်တို့ရဲ့ဇွဲတက်တီကိုလူချင်းမင်းတို့အားလုံးဒီသုံးနှစ်တာကာလတော်တင်ကြီးရှိအကဲဖြတ်ပြီးဖြစ်ပါလိမ့်မယ်အဲ့တော့ကမ္ဘာအင်အားကြီးနိုင်ငံတွေကလည်းပဲအခုဆိုရင်ရုရှားရဲ့ယူကရိန်းကျူးကျော်မှုမှာအစအစ္စရေးကိုဝိုင်းဝန်းတိုက်ခိုက်နေတဲ့အစ္စရေးကနေပြန်လည်တိုက်ခိုက်နေတဲ့စစ်မီးပွားတွေရဲ့အဆိုကျွန်တော်တို့ရဲ့တောင်ပစိဖိတ်သမုဒ္ဒရာလေမှာဖြစ်ပေါ်လာနိုင်ခြင်းရှိတဲ့တရုတ်ကွန်မြူနစ်ပါတီရဲ့စစ်ရေးရဟင်းဒီနိုင်ငံကိုချိန်ချောက်လာနိုင်ခြင်းရှိတဲ့တက်ရောက်မှုဒါတွေပေါ်မှာကမ္ဘာနိုင်ငံကြီးတွေကအကောင်းဆုံးနည်းနဲ့ဖြည့်ဆည်းဖို့ကြိုးပမ်းနေတဲ့အချိန်မှာကျွန်တော်တို့မြန်မာနိုင်ငံဟာလည်းပဲgeopolitical ပြည်နိုင်ငံရေးရအထက်ချကြတဲ့ပုံမှာကျွန်တော်တို့မြန်မာနိုင်ငံသားတွေတရုတ်နိုင်ငံသားတွေအိန္ဒိယနိုင်ငံသား Bangladesh Thai Laos စသဖြင့်ကမ္ဘောဒီးယားစသဖြင့်ကျွန်တော်တို့အားလုံးအတူ
နီးစပ်စွာမွေးဖွားလာတဲ့နိုင်ငံသူနိုင်ငံသားလူသားအားလုံးသဘောထားကြီးကြီးနားလည်မှုကြီးကြီးနဲ့ဖြစ်ပေါ်လာနိုင်တဲ့ပြည်ပကအစီအမီးကြီးတွေကိုပုံမတုံးမြင့်ကြီးထွားမှာတော့ကျွန်တော်နိုင်ငံသားတွေကပဲဝိုင်းဝန်းကြံဆောင်ပြီးအာဏာလုံးစုံတိုက်နေတဲ့အစိုးရတွေကွန်မြူနီအစိုးရကျွန်တော်တို့နိုင်ငံကဖက်စစ်မိတ်ဆာဝါဒကိုကျင့်သုံးထားတဲ့ဖက်စစ်တပ်ဓာတ်တွေကိုဒိုင်းတူတွန်းအားပြားပေးပြီးတော့ငြိမ်းအေးရော့ကျသွားအောင်ပြည်ပကပြည်လေသွားအောင်လူလူခေါင်းဆောင်တွေနဲ့အတူလက်တွဲပြီးဆောင်ရွက်နိုင်တဲ့အခြေအနေတွေပေါ်ပေါက်လာအောင်ဝိုင်းဝန်းဆောင်ကျင်းပေးကြပါလို့အတိပင်းရင်းနဲ့ဒီဖက်စစ်မိတ်ဆာဝါဒမြမကြီးကရောကပ္ပမြေကပါလုံးဝမြစ်ပြောက်ွယ်သွားအောင်ဖက်စစ်မိဆာတို့ရဲ့ရက်ဆက်ကြမ်းကြုတ်ခြင်းကိုလွန်ခဲ့တဲ့နှစ်80 80ကဆိုးရွားစွာခံစားခဲ့ရပြီးတဲ့တရုတ်နိုင်ငံသားတွေဘိုးဘွားတွေတုံခဲ့ရတဲ့ဆိုးရွားတဲ့အနေထိုင်ုံတွေကိုလက်ရှိကြုံရတဲ့ကျွန်တော်တို့ဘက်ကနေပူချင်းစာပေးပြီးဖက်စစ်မိဆာဝါဒကပ္ပကြီးကကွယ်ပြောက်သွားအောင်ကျိုးပန်းခြင်းမှတပါကပ္ပကြီးငင်းချမ်းမှုရေးတရုတ်နိုင်ငံကြီးပါဝင်ရှေ့တော်အားရှနိုင်ငံများအားလုံးငင်းချမ်းမှုရေးဒီလောက်ဆောင်တစ်ခုတည်းပါရင်အဖြစ်ဖြစ်တယ်ဆိုတဲ့အကြောင်းအတိအပြည့်တင်ပြလိုက်ပါတယ်။အဲကြောင့်ဖက်စစ်မိဆာဝါဒဝင်တော့ကျွန်တော်တို့ကျွန်တော်တို့ဒီပြည်တော်စုကနိုင်ငံတော်ကတော်လိုင်းရေးအင်အားစုတော်လိုင်းရေးခေါင်းဆောင်တော်လိုင်းရေးအစိုးရနဲ့ဘူးပေါင်းလက်တွဲဆောင်ရွက်နိုင်ဖို့ပြည်ထောင်နိုင်ငံသားများအလုံးကိုပန်ကြားတိုက်တွန်းလိုက်ပါတယ်ကျေးဇူးတင်ပါတယ်โอเคနောက်တစ်ချက်ကတော့ကျွန်တော်တောင်ငူလေတဲ့ကိုရှော့လိုက်လုံးနဲ့ပြစ်ခတ်မှုလေတဲ့ဘက်မှာ၄ဦးမျိုးစာဖြစ်ပြီးရှစ်ဦးတန်ရရှိရဟန်းရင်ဒစီနဲ့ဝိုင်းတွဲလေဒစီပစ္စည်းဆိုတဲ့အတင်းကောင်းကြီးကိုတင်ဆက်ထားတယ်ဒီခေတ်ကပြုလေးတစ်ချက်ကြည့်အောင်နော်စစ်ကောင်စီရဲ့တောင်ငူလေတဲ့စကန်ကိုတော်လိုင်းတပ်တွေကမနေ့ကညပိုင်းမှာပဲတရားခုံမမရှော့တိုက်တုံသုံးလုံးနဲ့ပြစ်ခတ်တိုက်ခတ်မှုအတွက်လေတဲ့ကစစ်ကောင်စီတပ်ဖွဲ့ဝင်၄ဦးကတော့အသေးသေးသေကုန်ညပြန်တဲ့အပြင်ရှစ်ဦးကပြင်းထန်ဒဏ်ရာတွေရသွားကြတယ်လို့ရဟန်းရင်ဒစီနဲ့ဝိုင်းတွဲလေရင်ဒစီပါပျက်စီးသွားတယ်ဆိုတဲ့အကြောင်းကိုတိထားရတယ်လို့ BW တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တွေကိုပြောပါတယ်အော်တိုဘလာ20ရက်နေ့ဖြစ်တယ်မနေ့ကည8နာရီခွဲလောက်မှာပဲအကျပ်စကောင်စီရဲ့တောင်ကူလေးတက်စကန်တဲ့ကိုဒေါ်လာရတဲ့ကတက်ခုမမရှော့တိုက်တုံးသုံးလုံးနဲ့ပြစ်ခတ်တက်ခတ်ရမှာနှလုံးကပြစ်မှတ်ကိုအောင်အောင်မြင်မြင်နဲ့ထိမှန်သွားတယ်ဆိုပါတယ်အဲ့ဒီလိုတက်ခတ်မှုအတွင်းလေးတက်ချင်းမှထိခိုက်သေးဆုံးမှုတွေရှိသွားတဲ့အကြောင်းနဲ့လူနာတင်က3စီးကတော့ညတွင်ချင်းမဲ့လေးတက်ဝင်းတက်ကိုဝင်သွားတဲ့အကြောင်းကနဦးတီထားပြီးတဲ့နောက်မှာပဲအခုနောက်ဆက်တွဲထပ်ပြီးတီထားရတာကလေးတက်ထဲမှာရှိတဲ့စကောင်စီတက်ဖွဲ့ဝင်၄ဦးကတော့အတိအသေးသိအောင်ကြတဲ့အပြင်လေးတက်ရရှိ2ဦးအပေါင်းဝင်စုစုပေါင်း10ဦးကပြင်းထန်ဒဏ်ရာတွေရသွားကြတယ်လို့ရဟယင်ဒစီနဲ့ဝိုင်းတွက်လေးရင်ဒစီကပျက်စီးသွားတဲ့အကြောင်းကိုပါတီထားရတယ်လို့ BW တက်ဖွဲ့ရဲ့တာဝန်ရှိသူတဦးကပြောထားပါတယ်ဒါဟာလာရှိုးပါဝင်ရှမ်းမြောက်ရခိုင်ပြည်နယ်နဲ့တနင်္ဂနွေလုံးကိုလင်းကြောင်းတိုက်ခတ်မှုတွေလုပ်နေတဲ့စစ်ကောင်စီလေးတပ်စခန်းကိုတံပြန်တိုက်ခတ်တာဖြစ်တယ်လို့လည်း BW တပ်ဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျ။ Okay နော်။ညီမတို့မှာရှိတဲ့ပြည်သူလူထုကထားကုန်မတက်ဝမ်းသာမှာပေါ့နော်။ဒီလေးရင်ပြည့်စည်တယ်ဆိုတော့ဒါမျိုးတွေများများလော့မှာနော်။လေးရင်ပြန်တက်တဲ့အချိန်မဆောင်မင်းနဲ့ပြန်တက်တဲ့အချိန်မှာပစ်တာခတ်တယ်ပေါ့နော်။အဲ့လိုရက်တဲ့အချိန်မှာအကုန်လုံးကိုချိန်မှုပြရမှာပေါ့နော်။အဲ့တော့ဒါရက်တရင်ကောင်းလေးဖြစ်ပါရဲ့နော်အဲ့တော့တောင်ငူလေးတက်ကိုရှော့လိုက်ပြန်ပြစ်ခဲ့တဲ့အဖွဲတွေတကယ်ပဲလေးစားပါရဲ့နော်။သုံးလုံးပြစ်တာနှလုံးကတိတိကျကျထိတယ်ဆိုတော့ပြစ်ချက်တွေလည်းရမ်းကောင်းလာတာတွေ့ရပါရဲ့နော်။โอเคจนတော့ကြည့်ရမှာတော့ဘုန်းကားရဲ့ဒီ interview လေးဖြစ်ပါတယ်เนาะအဲဘုန်းကားရဲ့ BNI တက်ရင်ကလူ2ယောက်20ကိုဒီ MOD တက်ရင်နေရဖမ်းသွားတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မေးခွန်းပေးထားတာလေးပေါ့เนาะအချက်တော့ကြည့်ကြည့်အောင်ဖွဲ့ကအချို့ကိုဖမ်းဆီးခံရတယ်လို့အဲ့လိုမျိုးသိရပါတယ်အဲ့ကြောင်းလည်းရှင်းပြပေးပါဘယ်ဖွဲ့ကနေပြီးတော့ဘယ်ချိန်ကဘယ်လိုဖမ်းဆီးရတယ်ဆိုတာမျိုးပေါ့เนาะโอเคဒီအဲ့ဒီကိစ္စက MOD ရဲ့စစ်ဒေတာတက်လက်အောက်ခံတက်ရင်တွေကနေပြီးတော့ဒီခင်ဦးနယ်ဘက်မှာဖမ်းဆီးလိုက်တာဖမ်းဆီးခံရတာကဒီခင်ဦးနယ်ဇာတိခင်ဦးနယ်အခြေဆိုင်ဒါခင်ဦးနယ်သားတွေအလုံးဒီပမာမြို့သားဒေါ်လာရေးတက်မတော်ရဲ့ဥဆောင်မှုအောက်မှာဝင်ရောက်ပြီးတော့စီရေးအလုံးလုံးနေကြတယ်ပေါ့နော်ဒီ MRDA အမြင်နဲ့ကျွန်တော်တို့စီရေးလှုပ်ရှားစဉ်ကတည်းကဒါနှစ်ပေါင်းများဘယ်လိုပြောမလဲလာပေါင်းများစွာလဲကြာနေပြီပြီးခဲ့တဲ့ဒေါ်လာရေးကာလတစ်ဝက်ကျော်လောက်ကတည်းကဒါဒီနေရာဒီဒေသမှာတို့မွေးဖွားခဲ့ပြီးဒီမှာကြီးပြင်းခဲ့ပြီးတော့ဒီတက်ဖွဲ့ရဲ့ဥဆောင်မှုအောက်မှာအလုံးလုံးနေကြတဲ့သူတွေဖြစ်တယ်ဒီပုံကအခုပန်းစီသွားတဲ့ပုံစံကတော့ဒီအကြောင်းပြချက်အလိုကတော့တနက်ပစ်ဖောက်မှုပေါ့တနက်ပစ်ဖောက်တဲ့အကြောင်းအရာကိုကျွန်တော်တို့ညံ့ညံ့ဆုံးတဲ့အခါမှာတော့ဒီနောက်တန်းမှာကြံခဲ့တဲ့တပ်ဖွဲ့ဝင်တွေကအဲ့ဒီတင်းကျွတ်လာပြင်းတွေကဒီဘက်မှာကြာဆုံးသွားတဲ့တစ်စီမှာကြာဆုံးသွားတဲ့ရဲဘော်တွေကိုဒီတနက်၃ချက်ပစ်ဖောက်ပြီးတော့ကိုညွတ်အလေးပြုတဲ့ဘုံပြပွဲအခမ်းအနားမှာတနက်၃ချက်ပစ်ဖောက်လိုက်တာပေါ့နော်အဲ့ဒါကိုသူတို့နဲ့တက်ဆိုင်တဲ့ဒီဘလာဖသူတို့နဲ့တည်တဲ့လူတွေကိုတော့သူတို့အတိပေးထားတယ်ပေါ့နော်ဒါပေမဲ့အဲ့ဒီတနက်တန်ကြားတဲ့အဝေးကနေပြီးတော့ဒီ PDF တပ်ဖွဲ့ပေါ့နော်စစ်တေတာတည်ရဲ့လက်အောက်ခံ PDF ရင်းတွေကနေလာမေးတယ်လာမေးတဲ့အခါမှာဒီလိုအတွက်ဖောက်လိုက်တယ်ဆိုတာကိုတော့ပြောပြလိုက်တယ်သူတို့ကိုကြိုပြောမထားလို့ဆိုတဲ့အကြောင်းပြချက်နဲ့ဒါပြဿနာရှာပြီးတော့ဖမ်းဆီးတာမျိုးပေါ့ဟုတ်ကဲ့အခုသဘောတူညီချက်ယူထားတာရှိသလားဥပမာအဖြစ်ဟိုတနက်ပြဖောက်မယ်ဆိုလို့ရှိရင်တို့ကိုကြိုပြီးတော့ကြအောင်ကြားရမယ်အတိပေးရမယ်ဆိုတာမျိုးအဲ့ဒါမျိုးရှိသလားနောက်ပြီးတော့ဟိုတို့ကဟိုတာဝန်ရှိတဲ့သူအုပ်ချုပ်တဲ့သူတို့ကသာဟိုအဓိကဟိုနေမျိုးစုမှုတဲ့သူဆိုတော့ဟိုသဘောမျိုးမို့လို့တို့ရှိကိုအဲ့ဒါလိုအကြောင်းကြားရလားအဲဒါကတော့လိုရင်းပြောရရင်ဒီဒေါ်လန်ရေးကတို့ရှိတဲ့လဲစုမှုထားတာမဟုတ်ကျွန်တော်တို့ရှိတဲ့လဲစုမှုထားတာမဟုတ်အားလုံးကအတူတူလက်တွဲတိုက်ပွဲဝင်ပြီးတော့ဒီကျွန်တော်တို့အာနာရှယ်စနစ်ပြတ်သုံးရေးစီကိုသွားနေတယ်လို့ဘယ်သူမှအနေပြစိုးမှုတယ်လို့ပြောလို့မရသေးဘူးပေါ့နော်အဲ့ဒီမှာသဘောတူညီမှုဆိုတဲ့နေရာမှာလဲတယောက်နဲ့တယောက်ပူးပေါင်းဆောင်ရွက်နေတဲ့အဖွဲ့တွေချင်းတာဒါတွေကအတိပေးကြပေးမယ်လို့အဲ့ဒီတဲ့ကျော်လွန်တဲ့အဖွဲ့တွေကိုအတိပေးတာမျိုးကျွန်တော်တို့ဒီဘက်တွေမှာလဲမရှိဘူးဒါကဒေါ်လာရင်းနေမြေမှာအလုံးလုံးနေတဲ့လူတိုင်းအတိတယ်တနက်ပြဖောက်တယ်ဆိုတဲ့ကိစ္စကဆင်ကျင်ရတဲ့ကိစ္စလဲမှန်တယ်ဟိုဒါပေမဲ့အားလုံးအဖွဲ့စုံအောင်ဘယ်သူမှအတိမပေးနိုင်ဘူးကျွန်တော်တို့တခြားနေရာတွေမှာလဲဒီလိုပဲကျွန်တော်တို့အခုဟို
ဒီမှာနေရာတွေမှာလည်းဧရိယာတွေမှာလည်းဒီလိုတနက်ပြဖောက်တန်းနေကြားတဲ့အခါမှာစုံလိုက်ရတာအဲ့တော့တို့ဗီဒီယိုတွေဖောက်တယ်ဆိုရင်ကျွန်တော်တို့ဒီမှာလုံးဝဒီပေးကြောင်းတဲ့ဇုံတရားမရှိဘူးဒီလိုပဲလုပ်ကြတယ်ဒါပေမဲ့စုံလိုက်ရတယ်ဒါကဘာဖြစ်လို့လဲဟောရဲဘော်ကြာဆုံးလို့ဂုံပြုတဲ့အခမ်းအနားလားဒါမှမဟုတ်ရင်အခြားဒီတို့တပ်ဖွဲ့ရဲ့ဒလိုင်းအထိမ့်မဲ့အခမ်းအနားလားဒါကြောင့်ပြဖောက်တာလားလက်နက်ဆန်းတာလားဒါအဖြစ်သိရင်ကျွန်တော်တို့ကပြီးရတာပဲလေဒီလိုပဲဒါမှတော့ဟောဒီတနက်ပြဖောက်တဲ့အကြောင်းကိစ္စကိုအကြောင်းပြပြီးတော့ရဲဘော်တွေကိုဖမ်းလိုက်တယ်ဖမ်းတယ်ဆိုတဲ့နေရာမှာလဲတပ်ဖွဲ့ရဲ့ဒီဌာနဆိုင်ရာဒီကျွန်တော်တို့အကြီးအကဲတွေအချင်းချင်းဟောဒီလိုဒါကလုံးဝမသိမြတ်ဘူးဆိုရင်တော့မှအကြီးအကဲတွေကိုအတိပေးပြီးတော့ဒါကိုသုံးမဟိုဒီဟိုဘယ်လိုပြောမလဲသိသိမ့်ပေးဖို့ပေါ့နော်ဒီလိုမျိုးနောက်နောက်နေမဖြစ်ဖို့ဒီလိုမျိုးပဲအပြန်လံပြောကြရမှာမို့ပေါ့ဒါကိုအကြောင်းပြပြီးဖမ်းတယ်ဆိုတာကတော့ချင်းချင်းပြောရင်ဟိုမဲလိန်နာအကြောင်းပြပြီးနိုင်ငံအာဏာသိမ်းတယ်ဆိုတာမျိုးအဲ့ဒီပုံစံမှာပဲတဲ့တယ်ပြောရလို့ရှိရင် BNR ကိုဟိုတဖြည်းဖြည်းချင်းတို့ဟိုချိန်မုန်းချိန်နေတဲ့သဘောဒါကျွန်တော်တို့ရှေ့မှာလဲတက်ခဲ့ပြီးဒီချိန်မှာတော့ကျွန်တော်တို့တက်တယ်ပြောရတော့မှာဒါကအဲ့လိုမျိုးဆိုရင်တော့မှ BNR ကိုထောက်ခံတဲ့ပြည်သူတွေနဲ့အပွဲတစ်ခုလုံးကိုဖမ်းစရာမလိုဘူးအဲ့ဒီမှာအကြောင်းပြချက်ကိုထပ်မေးတဲ့ခါကျတော့ PNR ကအဲ့လိုမျိုးသူတို့ဟိုလာပြီးတော့ဒီတနက်ပြဖောက်တဲ့လူတွေကိုအပ်ဖို့ခိုင်းတဲ့ခါမှာမအပ်နိုင်ဘူးပေါ့နော်အဲ့ဒီဘက်ကလက်ကျန်ခဲ့တဲ့ရဲဘော်တွေကလာဖမ်းရင်ပြစ်မယ်ကတ်မယ်မိုင်းခွဲမယ်ဆိုတဲ့အနေထားကြောင့်ဖမ်းရတယ်ဆိုပြီးအကြောင်းပြချက်ပေးတယ်ဟုတ်ပြီအဲ့ဒါဆိုရင်သူတို့လာဖမ်းတဲ့အချိန်မှာဒီဘက်ကဖြစ်တာခတ်တာတစုံတရာရှိသလားမိုင်းခွဲတာရှိသလားဆိုတော့အဲ့လိုတော့လည်းမရှိဘူးပေါ့ဒါဆိုရင်ဒါကရှင်းရှင်းပြောရရင်သူတို့လက်ထက်မှာအင်အားသုံးဖမ်းဆီးပြီးတော့မှတစ်ဖက်ကိုပြစ်မှုကြီးအောင်ဖမ်းပြီးတဲ့စကလုံးပဲကဲဒါတော့ဘုန်းကားရဲ့လူရောက်နေစေဖမ်းသွားတဲ့ကိစ္စနဲ့ပတ်သက်ပြောပြရတာဖြစ်ပါတယ်เนาะအဲ့တော့နောက်ထပ်ပေါ့เนาะဒီမှာသတင်းဒီမီဒီယာတခုမှသူ့အင်တာဗျူးတဲ့အခါမှာလေဒီအညာဒေတာတပေါင်းစုဖွဲ့လို့ဖွဲ့ရမယ့်အခြေအနေပေါ့เนาะဘယ်လိုမျိုးဖြစ်နိုင်လဲဖြစ်နိုင်ချေရှိလားဘာတွေလိုအပ်လဲဆိုတဲ့မေးခွန်းလေးကိုသူဖြေထားတဲ့ဒီဆန္ဒတော့ကြည့်အောင်เนาะဟုတ်ကဲ့မေးခွန်းလေးတစ်ချက်ပြန်ပြောပြပါအောင် line ချက်သွားတယ်ဘယ်တိုင်းဟုတ်ကဲ့ဘုန်းကားနေနဲ့ရှေ့ဆက်ပြီးတော့ဒီစစ်ရေးရာတပေါင်းစုနိုင်မှုဘယ်လိုစူးစမ်းဆောင်ရွက်မလဲဆိုတာပေါ့เนาะအဲ့ဒီမှာ MOTO ပဲဖြစ်ဖြစ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပဲဖြစ်ဖြစ်ကိုနဂားနေတယ်တော့ဘာလို့ဆောင်ရွက်မယ်ဘာလို့ဆောင်ရွက်ချင်တယ်မဘလို့ကူပေါင်းဆောင်မှုလို့ရတယ်စသည်ဖြင့်ကိုနဂားအကြံပြုချက်ကိုလှုပ်ချင်တဲ့ကိစ္စတွေအဲ့ဒါဘာလို့ဟုတ်ကဲ့အဲ့ဒါလို့နောက်ဆုံးအနေနဲ့ပေါ့နော်ပြောပြပါတာဟုတ်ကဲ့ဟုတ်ကဲ့တပ်ပေါင်းစုတဲ့နေရာမှာကျွန်တော်တို့နှစ်ပိုင်းရှိပါတပ်ပိုင်းရှိတယ်ဆိုတော့ရှေ့မှာပြောခဲ့သလိုကျွန်တော်တို့ကဒီတိုင်းနာပေါင်းစုံစုပေါင်းနေထိုင်တဲ့ဟာဖြစ်တယ်တိုင်းနာလက်နက်ကိုင်တိုင်းနာခုခံဒေါ်လာဟေးအင်အားစုကြီးတွေလည်းရှိပြီးဖြစ်တယ်ပေါ့နော်အဲ့တော့တိုင်းနာအားလုံးပေါင်းစုတဲ့တပ်ပေါင်းစုကတမျိုးပေါ့နော်ကျွန်တော်တို့လိုရင်းပြောရရင်အညာမှာကျွန်တော်တို့ဒီအတွန်းပိုင်းမှာပေါ့နော်အမဒေါ်လာဟေးအင်အားစုတွေပေါ့နော်ဒီဒေါ်လာဟေးကနဥကရေရှိနေပြီလားဒေါ်လာဟေးအင်အားစုတွေအားလုံးဒီအမိုဒီအပါဝင်ပေါင်းစုနိုင်တဲ့နေရာတစ်မျိုးပေါ့နော်အေးပေါင်းစုရမှာကတစ်ပိုင်းပေါ့နော်နှစ်ပိုင်းရှိအဲ့ဒီမှာကျွန်တော်တို့ဒီအညာကဒေါ်လာရင်းအင်အားစုတွေပေါင်းစုဖို့ကတော့မခဲရမှာဘူးဟိုကျွန်တော်တို့ကဒီဘာလဲဆိုတော့အညာမှာရှိတဲ့ဟိုအဖွဲ့အစည်းတွေရဖြစ်တယ်မို့ကိုလေးထားရအတိမပြုရဖြစ်တယ်မို့ရရက်တယ်မို့ရဒါအဲ့ဒီလောလောဆယ်မြို့သားညီတွေအစိုးရလို့မြင်ခံထားတဲ့ဒါအစိုးရရန်ရရရဲ့ဒီဝန်ကြီးဌာနအဝေးဝန်ကြီးဌာနစီရေးကိစ္စဘက်ကဆိုရင်တို့ဒီအဖွဲ့အစည်းတွေရဖြစ်တယ်မို့သိရှိမှုပေါ့အတိမပြုရမယ်လေးထားရမယ်ပြီးရင်အဲ့ဒီကောင်းဆောင်တွေအားလုံးကိုစုပေါင်းခေါ်အဲ့ဒါတို့ရဲ့သဘောထားကိုလည်းပြရရောက်တယ်။နော်အဲ့လိုစုပေါင်းခေါ်ယူပြီးတော့ဘာမှခင်းတဲ့အလုံးမဟုတ်ဘူးဒီလူတွေကိုစုပေါင်းခေါ်ယူပြီးဆွေးနွေးလိုက်တာနဲ့တပေါင်းစုကအလိုလိုဖြစ်လာမှာပဲဖြစ်ချင်တဲ့ဆန္ဒပဲလို့ရတယ်။ခုနပြောသလိုပေါ့နော်ဟိုပေါင်းစည်းညီညွတ်ရေးလုပ်ချင်နေဆိုရင်အဲ့ဒါရှင်းရှင်းလေးရဲ့ဒီဒီပြည်မှာရှိတဲ့ကောင်းဆောင်တွေအလုံးကိုဖိတ်ပြီးတော့ Zoom meeting တွေအချိန်ပေါင်းရာထောင်ချီပြီးလုပ်နေသေးတာပဲစီရေးတို့အဓိကကြားတဲ့ဒီဟာလေးကိုမလုပ်နိုင်ဘူးလားလုပ်နိုင်ပါတယ်။အဲ့ဒါတွေခေါ်ပြီးတော့ကျွန်တော်တို့ဆွေးနွေးဟုတ်ပြီဘယ်လိုသဘောထားတွေရှိတယ်ဘယ်လိုအားနည်းချက်တွေရှိတယ်ဘယ်လိုနားလည်မှုလွဲကြတာရှိတယ်အဲ့ဒါတွေပြောင်းလဲပြီးတော့စီရေးပေါင်းစည်းဟိုဖန်တီးမှုတပေါင်းစုကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲဒါဆိုရင်ကြရနေပြီပေါ့နော်ဒါပေမဲ့အဲ့ဒါကဟိုအရင်ကြီးမကျေကျန်ဘူးနိုင်ငံနဲ့ချီရင်ဒေါ်လာရေးတစ်စုံလုံးနဲ့ချီတဲ့တပ်ပေါင်းစုတော့မဟုတ်သေးဘူးဒါအညာဒေတာရဲ့တပ်ပေါင်းစုဒါပေမဲ့အဲ့ဒါကလည်းအရေးကြီးတယ်နော်ဒါဒီလိုမဟုတ်ခွဲနဲ့ဒီလက်ရှိကဝေးဝင်ဌာနအနေနဲ့အရင်အင်အားကြီးတဲ့ဒေါ်လာရေးဒီတိုင်းရင်းအင်အားစုကြီးတွေကိုဒါနော်မိပောင်းနေပြီးတော့အရင်ငယ်တဲ့ဒီဒေါ်လာရေးကာလမှာဒီအနာသိမ့်ဖြစ်စဉ်နောက်မှာဖြစ်လာတဲ့အင်အားစုတွေအပေါ်တော့နောက်အောင်ရောက်မရောက်တို့ချင်မယ်ဆိုတဲ့ပုံစံမျိုးနဲ့လုပ်နေမယ်ဆိုလို့ရှိရင်ဟောဒီလိုမျိုးအဖွဲ့အစည်းတိုင်းရဲ့ဖြစ်တည်မှုတည်ရှိမှုရည်ရွယ်မှုတွေကိုမလေးစားတတ်တဲ့ပုံကိုယ်တွေအဖွဲ့အစည်းတွေကဖက်ဒရယ်ဆိုတဲ့သဘောတရားအနှစ်သာရကိုရောတကယ်နားလည်ရလားတကယ်ဖက်ဒရယ်စေတနာပဲရှိရလားနောက်ပြောနေတဲ့ဒီမိုကရေစီဆိုတဲ့တကယ်အရေးပါတဲ့အနှစ်သာရပေါ့လူအလုံးရဲ့ဆန္ဒလူအလုံးရဲ့သဘောထားပေါ့မှာနားလည်ပေးနိုင်တဲ့ဒီမိုကရေစီအနှစ်သာရကိုသိတဲ့ဒီမိုကရေစီစေတနာရှိတဲ့အဖွဲ့အစည်းဖြစ်မလားဆိုတာလည်းတန်ရဖြစ်ွယ်ရှိပါအဲ့တော့အညာတပေါင်းစုတို့ကတော့ရွေးရှင်းပါလေကျွန်တော်ပြောလို့ဒီကောင်းဆောင်တွေခေါ်ပါခေါ်ပြီးတော့ဒါကပေါင်းစည်းညီညွတ်ရေးကိုဆွေးနွေးတစ်ခါမရရင်တစ်ခါအများဆုံးသုံးကြပါဖြစ်တယ်လုပ်လို့ရဒါကတစ်ပိုင်းပေါ့နော်ဒါပေမဲ့ဟိုဒေါ်လာရေးတစ်စုံလုံးပေါ့နော်တိုင်းပြည်တပြည်လုံးစာနဲ့ချင်းမယ်ဆိုရင်တော့နိုင်ငံရေးတပ်ပေါင်းစုကိုစနစ်တကျလုံးမှာကိုရမှာအဲ့ဒါကနိုင်ငံရေးအရာရိုးသားရနိုင်ငံသားတွေရဲ့ဖြစ်တည်မှုသိရှိမှုအနာဂတ်နိုင်ငံရေးမှာသူတို့ရဲ့နိုင်ငံရေးအာဒီတကိုအာမခံပေးရနော်မယုံကြည်တာယုံကြည်တာဆိုတာအထက်ဟိုပဲယုံကြည်ပေးရမယ်ဆိုတဲ့အသည့်နဲ့ NUCC လိုနေရာမှာလာရောက်ပေါင်းစည်းတယ်ဒါပေမဲ့အနာဂတ်နိုင်ငံရေးအတွက်သူတို့နိုင်ငံရေးအာဒီတတွေနဲ့ဆန့်ကျင်တဲ့တွင်တွင်မှုတွေမကျေလည်မှုတွေကနေပြီးတော့ဒီလိုတပ်ပေါင်းစုကကွဲခဲ့ပြီးအဲ့တော့ရှင်းရှင်းလေးပြောရရင်သူ့အင်အားကိုသုံးလို့ရရင်သုံးကိုရင်ကသူသုံးလို့ရရင်သုံးဆိုတဲ့ပုံစံမျိုးနဲ့ယာယီပေါင်းစည်းမှုလောက်နေပဲအခုသွားနေတဲ့အနေအထားတွေကိုပြစ်နေတဲ့အခါကျတော့ကျွန်တော်တို့နိုင်ငံရေးလက်ရှိနိုင်ငံရေးအမြင်ကဟိုတနိုင်ငံလုံးစာအစဉ်ပြေမဲ့နိုင်ငံရေးတပ်ပေါင်းစုကဖြစ်လာပါအောင်မလားကျွန်တော်တို့တန်တရားရှိ
ဒီဒါတော့ဘုံတကားတို့အင်တာဗျူးထားတဲ့ချက်ကသူ့ရဲ့သုံးသက်ချက်လေးဖြစ်ပါတော့အဲတပေါင်းစုဖွဲ့ဖို့သူတို့လိုအပ်တဲ့ဟာတွေသူပြောတာဖြစ်ပါတယ်အဲတော့တပေါင်းစုအမြန်ဖွဲ့နိုင်တော့ဒါအကောင်းဆုံးပေါ့နော်ခုချိန်ဆိုရင်တော်လိုင်းရေးရလဲတော်တော်လေးကိုခီးရောက်နေတဲ့အနေအထားမှာဖြစ်တယ်အဲတော့မြောက်ပိုင်းမှာလဲပေါ့နော်ပြန်လဲပေါင်းစုမြအခြေအနေတွေတွေ့ရတယ်လို့ပေါ့နော်ကျွန်တော်တို့ဒီတော်လိုင်းထဲမှာဆိုရင်လဲအခုလိုမျိုးပတ်တိုက်မှုတွေကြီးကြီးမားတွေဖြစ်လာတွေ့ရမှာနော်အဲတော့ဘာပဲဖြစ်ပြောတော်လိုင်းရေးတော့အမြန်ဆုံးပြီးဖို့လိုတဲ့အခြေအနေတွေဖြစ်တယ်ဆိုတာကျွန်တော်တွေ့နေရပါတယ်နော်အဲကျွန်တော်လည်းတင်းကျွတ်ချင်မှာနည်းနည်းပြော့ရတယ်ဘာဖြစ်လို့လဲဆိုတော့ဒီဗီဒီယိုဖိုင်လေးတစ်ခုတွေ့တယ်เนาะမပြောတက်နေမဲ့ကျွန်တော်ပြောပြင်းတော့ပြီးပါเนาะကျွန်တော်လိုပဲကြည့်ရင်းမပြောချင်းတော့တခါလေးပြောထားမယ်ကြည့်ရပါလားဆိုတော့ဘုရားကတာသမီးလေးကတော့လည်းအချင်းကြီးကြတော့ဟုတ်ပါဘယ်ပါတော့တင်းကျွတ်ဆိုတော့အဝေးရောက်နေတဲ့တာသမီးလေးမိဘကိုကတော့လည်းအချင်းပါเนาะအန်ဒီဘာပြောလဲမသိဘူးเนาะဒီစူးစမ်းပြီးတော့မိကြောက်ထားတဲ့အဝေးဆုံးကိုထွက်သွားတယ်တာလေးကိုတည်ရတယ်ဟောသူ့တာလေးကိုတည်ရတာသူ့တာလေးကဘာများဖြစ်လို့လဲမသိဘူးမိဘဆိုတော့เนาะတင်းကျွတ်ကြတာသမီးတည်ရမှာပေါ့เนาะပါရောဘာချမ်းပါပဲ။ဘာချပါလဲဒီသားစုပါ။ကျွန်မလည်းမယဲမယူကြည့်တာနဲ့လေနော်။ဆိုကြည့်ကြည့်ပါဟာကြီး။ခမီးလေးတွေကိုယ်ရင်ချင်းပဲပါပဲထားလို့ရတာပေါ့နော်။ဒါပေမဲ့ဖိုင်ချက်လေးတွေနဲ့သူတို့တွေဝင်သွားကြတော့မေယာနဲ့တက်မတော်ချစ်သူဆိုတော့ဟမ်။ဝင်သွားကြတော့မေယာနဲ့တက်မတော်ချစ်သူဆိုဘယ်ဝင်လဲလဲ။နောက်ကတူအတားလေးပတ်ပို့ပြီးတော့ကိုသားသမီးတွေထူးချင်တော့ဝင်သွားရတာခွင့်ပြုလိုက်ရတာ။ထိသွားတော့ဘယ်သူမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်ပြေးဆုံးတော့ကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တံပိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတစ်ခါတလေကြတော့ဒဲ့မုန်းတယ်လို့ပြောချင်ပါလေ။မာကြီးလိုပဲခံစားနေရတဲ့မိသားစုတွေအများကြီးနေပါတော့နော်။ဒါနဲ့တချို့ကကြတော့ NDA တွေဖြစ်လာမဲ့ပြဿနာလို့ကြောက်လို့မပြောဘဲနဲ့ရှင်ကိုနှုတ်ပိတ်တယ်နဲ့။မာကြီးကတော့သူများအောင်လည်းခွာပေးကိုကိုတိုင်းကလည်းတိမ်မှမကြောက်စိမ့်စိမ့်တောက်လို့နေတဲ့လူတွေပေါ့လို့ကိုသားသမီးတွေပြေးဆုံးလာ။မကြံလိုက်တာကိုပြောနေတယ်။ဟောမလေးပဲလေတော့ဒူကတတ်မတော်ချစ်တဲ့အရင်ရက်ကမဟုတ်စိမ့်စိမ့်တော့အဒီတရားတူတားလေးကစစ်ထဲဝင်ပြီးတေသွားလို့ပောက်ခွဲနေတဲ့ဗီဒီယိုဖိုင်နေမှာအဲ့ဒါဆိုလို့ဘာဖြစ်လို့လဲမသိဘူးနော်စစ်သားတေလို့ရှိရင်တို့ပြည်သူတွေကတော့ကြော်နေတဲ့ခက်ပြန်နော်ဒီအဒီတားတေတာဘလို့ဖြစ်လို့လဲမသိဘူးသူစကြဆုံးသွားတာတုံးလာတော့ဘာလဲဟောတုံးလာရှိသေးတယ်ဝနေချင်းဆိုတော့အတိမတ်ပြည့်တဲ့စာလုံးတစ်စာလုံးရောက်နေတာအခါတည်းကြားနေအားပြရတာခွာလိုက်တယ်ကျန်စင်းစားကြည့်ရပြီခုချင်းစာတရားတွေမှထားခဲ့ကြတော့ပြန်လာဟောဘုမိသားစုနေရာမှာငါတို့မိသားစုဒါစိုးရင်ဆိုတော့အပိစက်ကလေးနဲ့ရှိတယ်ဆိုလိုမီတာဆုံးရမှာဟာလိုမီတာဆုံးလာဆိုရင်တော့အဲ့လိုအတိအကျရှိမှာပဲကျုပ်တို့မတော်လှန်ဘူးရှင်းလားနော်ကိုလက်ထိမှာကိုနားတယ်မလားကိုလက်ထိမှာကိုပူမတိတယ်မလားလူတယောက်ပေတာပျော်တရားကောင်းတဲ့အရာမဟုတ်ဘူးဒါပေမဲ့ကျုပ်တို့နိုင်ငံမှာခမည်းတော်လို့စစ်တပ်ထောက်ခံတဲ့လူတွေနဲ့အဲ့ဒီစစ်ခွေးတွေပေလို့ရှိရင်ပြည်သူတွေအားလုံးပျော်နေကြတယ်အဲ့ဒါဘာဖြစ်လို့လဲစဉ်းစားကြည့်တိကလက်ထိတော့ပူပြီမလားပြောတယ်နော်အပိစက်ကတက်မှာလေခုတော့မိုင်းလို့တာတယ်နော်ကြောက်ခဲတလဲလူပဲအပိစက်ကမတက်ဘူးဒါကတော့စစ်သားစုဆောင်ရေးထဲမှာပါရွားတယ်တူတာပေးပြီးတော့နော်ဘာမှကြောက်ခဲတလဲလို့တံပိုးမထားနဲ့နဲ့နော်ပေးသွားတာပဲတက်ကြည့်လိုက်ကြတယ်ဘာမှမတိတဲ့စစ်ခွေးမိသားစုဝင်တဲ့ကတယောက်ပဲသူ့လိုမျိုးသူပြောတာဟုတ်တယ်ဒီဘွားကပြောတာဟုတ်တယ်သူ့လိုမျိုးအဲ့လိုခံစားပြီးတော့ကိုယ့်ရဲ့ဆွေမျိုးသားချင်းညီကောင်မောင်တို့ကဘာမှဘလို့မတာပေါ်မှမတိတဲ့စစ်သားတွေဟဲ့ဒီအာနာတိတ်ပြီးတဲ့နောက်တပုံရှိရှိတယ်ဒါပေမဲ့ခင်ဗျားတို့အဲ့လိုမျိုးလူတယောက်ပေးတာကိုပြည်သူတွေကကြော်ကြတယ်လို့ကျွန်တော်ပြောတဲ့စကားဒါမှကြည့်တဲ့လူတွေကပြောတယ်မလားကျွန်တော်ပြမယ်ကျွန်တော်ဒီတိုင်းပြောရမှာမဟုတ်တော့အဲ့ဒီအန်တီတင်ထားတဲ့ပို့အောင်ပါပြည်သူတွေဘလို့ comment မှတ်ထားလဲဆိုတော့ဝင်ကြည့်မယ်ကိုစီရောမာကိုတိမကိုနာနာတဲ့ပြည်သူတွေရာရှိတည်ဆုံးတဲ့အချိန်လုံးကဟမ်နေရွှေတဲ့အောင်စစ်တိုက်လို့လာမှာတဲ့တိပီလာတဲ့အခုမှတိလာအခုမှတိပီလာလာစာ3လေးစာလောက်ထုတ်စားရသေးတယ်တဲ့မူကနဲ့အမရဲ့တိတ်တိတ်နော်တဲ့အခုတိပီမလားတဲ့ဟမ်မာလေးစုတောင်းစစ်တပ်အုပ်ချုပ်နေတွေခင်ဗျားတို့စုတောင်းခံယူချက်အကုန်မှန်မှန်တယ်လေနော်ကဲတဲ့စိတ်ရောတိနေတာအခုမှတိတာလားအခုမှတိလားဟာတရည်တဲ့ပုံလေးနဲ့အခုမှတိတာလားချစ်ပါအိုးနော်တိပီလာအမတို့ကမျှော်လင့်ချက်နဲ့စစ်တပ်ထဲထည့်တာလေပညာတတ်ပြီးတဲ့အတွက်ဆိုသူတို့ကိုဂျုံအတွက်ပေးဆက်နေတာမဟုတ်ဘူးအနာဂတ်မျိုးဆက်ကိုဂျုံဘွားမရောက်စေချင်လို့ဆယ်ကျော်တက်လေးတွေပေးဆက်နေတာကိုဂျုံနဲ့အများကျိုးပွာရတယ်မှာကြည့်ရမှန်ထားတယ်နော်အဲ့ဒီမှန်နေမှာလေလိုက်ကြပေးထားတာကြည့်လိုက်တော့နော်ကိုတားဖို့တေတွင်းနဲ့ပို့တယ်မိခင်မှာလားခံရအောင်နဲ့အောင်နေတယ်အတိတရားရှင်းရင်ခုလို့ဖြစ်တယ်ဟုတ်မှာမဟုတ်ဘူးဟမ်မှာကြည့်လိုက်နော်မှန်ထားတယ်မှန်တယ်ကြည့်လိုက်နော်ဝမ်းထဲချောင်းတနာနဲ့မှတ်တစ်ခိုးမှမရှိဘူးကြည့်အမနော်အခုကဗီဒီယိုကာကွယ်ပေးရတာမဟုတ်ဘူးအမှန်တရားမရှိအဖဖက်ကိုကာကွယ်ပေးလို့ပေးရတာနော်မှာကြည့်မှန်တယ်နော်အဲ့ဒါပဲကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဇက်လိုက်ကြည့်ရဆိုရင်လေအဲ့ဒီရဲ့ ND ရဲ့ post အောက်မှာမှန်တယ်မှန်တယ်များအားလုံးကဒီတနာတဲ့လူမရှိဘူးနော်အဲသူ့ကိုနော်ပြန်ပြီးတော့လောင်ပြောင်ထားတဲ့ဟာတွေပဲရှိတယ်အဲ့ဒါကိုချင်းစာတက်အောင်ပြောထားတဲ့ဟာတွေပဲရှိတယ်ပေါ့နော်အဲ့တော့ခုချိန်မှာတော်လိုင်းရေးရလဲတော်တော်လေးကိုပြီးဆုံးခါနေနေတဲ့အချိန်မှာတော်တော်လေးရေချိန်မြင့်နေတယ်ပေါ့နော်အဲ့တော့ဒီလိုအချိန်ထိအတိတရားမရှိသေးတဲ့ဒီလိုမျိုးမိဘတွေဒီလိုမျိုးလူတွေရှိသေးတာလဲတကယ်အံ့ဩဖို့ကောင်းတယ်ပေါ့နော်အခုချိန်မှာတကယ်ဆိုရင်တော့ပေါ့နော်အခုစစ်တပ်ဘက်ကဒီစစ်ခွေးတွေစစ်တိုက်နေတာကဘသူအတွက်လဲဆိုတာတေချာလောက်တိတိလောက်ပြီလို့ထင်ပါရဲ့เนาะအဲ့တော့တိတိပြီဆိုရင်အချိန်မဆိုင်မင်းနေပါတော့အမြန်ဆုံး
တနပြောင်းတွေပြန်ပြီးတော့လှည့်ပြီးတော့ဗောနော်တော်လိုင်းကြီးကိုအမြဲဆုံးဆုံးသက်ဖို့လိုပါတယ်ပြီးသူမျက်နှာကြည့်ဖို့လိုပါတယ်ဆိုပြောရင်းနဲ့ဒီနေ့နေ့လည်ခင်းအတွက်ဗီဒီယိုလေးကဒီလောက်ပါပဲเนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ